Melly Tom and Emma for the team. Do you want my lesser aka at Yalima? Then the son of Yai Tali Dabo Dima. Hello, who bought Dabo? Who built an uncle Bioma? Do I get quality? Zeno, you're a home. Zeno leading, so you know, let's remove that. You're a good yet, take care of Mama. It's just only a take something out of the other day. They did it. ไม่ได้เลยจะดีกว่าไอ้กับซิมบีเอกูก็เลยใจเดกูเลยดีเลยไม่ได้ไอ้ตัวเลยแบรนด์ก็เลยช่างยาเลยไอ้ตัวจะตัวใหญ่ขนาดเดียวเยอะเลยตัวเราเยอะขนาดเดียวไม่ใช่หรอกลุ้นอย่าไปไล่เลยสุราจ้ากูกูรันใจลุ้นอย่าบ่เนาะดีตัวเลยจะดีกว่าไอ้ที่ลูกพี่ญาติบ้ามาไม่ชูเว้ยเนี่ยตัววีดาระถ้ากูกูรันใจเด็ดพิสิโมลูกว่าถ้าเอาตัวญาติไล่ด่าบ่เนาะไอ้ปอมมาโหลาพี่รออ่าเนี่ยที่ไอ้กูเปล่าเลยไอ้กับแฟสโกบีแฟสโ
ဲ့ brand တစ်ခုကလည်း light ထုတ်ပါပဲ logo မတူရင်ဒါကို first copy အတူလို့ပြောလို့မရဘူးသိရမလားသူ့ရဲ့ brand ကလည်းအိတ်ကတော့ဒီပုံစံပဲလာမှာပဲအဲ့ဒါကိုပြောနေရရတော့နမခံဘူးဟုတ်ကဲ့ကျွန်တော်ကြောက်တယ်ပုံစံထူတာလဲအဲ့အမပိုင်ရှင်ကိုရိုင်းလိုက်တယ်တတိကိုပြောရပေါ့နော်ပုံစံတူတယ်ဒါမဲ့တတိကိုရိုင်းကလည်းစိုက်တယ်ကိုကိုရိုင်းကလည်းပြောမလဲ harmless အဲ့တလုံးဆိုလို့ရှိရင်သူရောဘယ်လိုပြောမလဲလူတိုင်းကိုင်နေတဲ့အရာမဟုတ်ဘူးဒါကကြတော့အဲ့ပုံစံအတိုင်းဟိုမှာသူ့ရဲ့ first copy ကိုကိုင်တာမဟုတ်ဘူးကိုပုံစံနဲ့ကိုကို brand ကိုအဲ့ပုံစံကိုင်တာဖြစ်တဲ့ဆိုတော့ဒါအစင်ပြေလို့ပြောခံစားရတယ်။ရဲစဲကံရပါဘောအပြင်မောင်လာပြောရပြီရှိရဲ့။အမေရရတရားဘလောက်မန်လီတောင်းမှလမ်းမှာပေါ်တော့တည်မလား။ဟာဒီဘက်မှာ luxury အကြီးရတဲ့တရားလေးအမှနဲ့နဆုံးနှပြားကြီးကြားလိုက်တာပေါ့တည်မလား။အဲ့တော့ကိုပောက်တာပေါ့ဟိုစဲကံကတော့ခုမှမပေါ့။ယင်းနေရလေစဲကံနေရလို့ဆိုတော့ကျန်နေရမှာဖြစ်နေလို့လေသူကလည်းမလဲဆိုပြီးပြည့်ပြည့်ပေါ့သူလည်းပါဆိုင်လို့ဟုတ်တယ်ကိုပြောချင်တာကိုပြောမှာရောဆိုတော့အဲ့ကဲ quality ကဈေးနှုန်းကိုပြောတာမဟုတ်ဘူးဈေးနှုန်း၄သိန်းဆိုရင်ဈေးနှုန်းက luxury မဟုတ်ဘူးဆိုတာသိတယ်ဒါပေမဲ့ပြောချင်တာကအဲ့ရဲ့ quality သူ့ရဲ့ quality ကတကယ် luxury ဆန်ပြီးတော့ချုပ်လို့ချုပ်သားတုံးနာဆိုလို့ရှိရင်လည်းမိချောင်းတည်ရီကိုသုံးထားအဲ့ဒါတွေကိုကြည့်ပြီးတော့သူ့ရဲ့ packaging ကိုကြည့်ပြီးတော့ luxury လို့ပြောလိုက်တာဥပမာဒီကို skin care brand တစ်ခုဆိုလို့ရှိရင်တော့ဟိုသိန်း100ကျော်တဲ့ skin care brand မဟုတ်ဘူးကွာဒီတိုင်း Tarman skin care brand ဆိုရင်တော့ quality ကောင်းတယ် brand ကလည်း image ရှိတယ် packaging ကောင်းတယ်ဒါဆိုဒီက luxury လို့ခေါ်လို့ရတာပဲဒါကဈေးကြီးမှ luxury ခေါ်ရဲဆိုပြီးတော့တတိယခင်ကြတာတော့အဲ့လိုမဟုတ်ဘူးကွာဟုတ်ပြီခင်ဗျာတက်ကတော့အရန်ဘာမှမဖြူလေးစီပဲကို live down viewer ပို့တက်တည်ရယ် viewer ပို့တက်တည်ရယ်ဒီမှာ line နေအကြံ viewer တွေကမတက်ဘူးအဲ့တော့ viewer ပို့တက်တယ်ပို့ပြီးတော့အဆင်ပြေရယ်ဟိုဘယ်လောက်ဆဲခံရဆဲခံရဒီဒါတတိယဟိုဆဆလုတ်တဲ့ရဆဲခံရတာဖြစ်တယ်တောင်မလို့အခုဆဲခံရဒီလဲတတိယတတိယပဲတတိယဘာမှမဖြစ်သွားဘူးအမေအနာသူရဲ့ဤသားရဲ့ဘာရောမကြိုက်ဒီမှာဘယ်လိုပြောရလဲမှာတို့ကြောင့်ခရက်တွေကိုစဲခံကြတော့သူဆိုရင်ယူဖီတာမဟုတ်ဘူးပြောရဲမချီဘူးကြောက်မှမချီဒါပေမဲ့တစ်ခါပဲတစ်ယောက်ပဲဟိုကပြောတာအော်မမေရရအဲ့ဒါမီဒီယာအင်တာဗျူးတစ်ခုပဲအဲ့ဒါတတိယအော်ဘသူငါ့ကိုဗာဆဲရသေးတယ်ငါ့အကောက်ညဟာပြီးပါသေးလားဝင်ကြည့်လိုက်တဲ့ချိန်မှာတယောက်ကဗာပြောရလဲဆိုတော့ပါလေဝိုင်းရဲ့ဘာမာရဲ့ငါဝိုင်းကကောင်နေိုးတဲ့မျက်စာပေးနေရမျက်စာပေးဖို့မပြောနဲ့ကိုယ့်အနဲ့ကိုတော်မလေးမျက်လုံးကအဝေးမုံလို့လေဒီနာဟိုနာလို့တတိမမြင်ရဘူးအမားတို့နဲ့ပြောတာပြောနေတယ်အတန်မဲနာတော့ဗျာတတိမျက်လုံးအလောက်ကြီးမကောင်းအနီးရောအဝေးရောမကောင်းခင်ဗျားကမျက်စာပေးဖို့မပြောနဲ့ကိုယ့်အနဲ့ကိုလေတငယ်ချင်းတွေနဲ့မသွားဆားရအပြင်သွားရဖားသွားရဘာညာသွားသွားလို့ရှိရင်လေတတိကလေတတိတငယ်ချင်းတွေလောက်လေတတိကိုလေချုပ်တာတတိတငယ်ချင်းတွေပဲရှိရဲ့အပြင်လူနဲ့တွေ့လို့မရဘူးဒိတ်တငယ်ချင်းနေတော့ရီးစားမဟုတ်ဘူးเนาะအပြင်လူနဲ့တွေ့လို့မရဘူးပြောလို့ရှိရင်ဝိုင်းတဲ့လူလာမကြိုက်ဘူးအဲ့လိုမျိုးကိုကမျက်စာပစ်ချင်တယ်ဆိုရင်တော့မှသူတို့ကကိုယ့်ကိုလုံးဝပေးမပစ်ချင်ရတာတငယ်ချင်းတွေပါရီးစားမဟုတ်တငယ်ချင်းတွေကတော့ဝင်ရဲလို့ရမှာပါရဲ့ဟာအမရဲ့အထာပေးချင်ပါဗျာအထာပေးမနေဘူးတစ်ခါဆွဲပြီးခေါ်သွားလိုက်တော့ဘူးအဲ့လိုမျိုးတော့အထာတော့ပေးမနေတော့ဘူးတတိယအထာပေးပြီးအင်းရိုင်းလုံးနေကိုကြိုက်တယ်ဗျာကြိုက်တယ်ဒုံတိုင်းပဲဒါပဲကြိုက်တယ်အဲ့လိုမျိုးအထာပေးပြီးအင်းရိုင်းလုံးတယ်အေးကတကယ်ရရောက်ချင်းနေမှာပဲတတိယလိုက်သွားကန်ဒီကိုတတိယဒါလွင့်လိုက်တာပေါ့နော်အော်ပေါ့ကြိုက်လိုက်တာပေါ့နော်ဒါဒီတတိယရဲ့တကယ် expression ပဲအဲ့ဒါအော်လူကဘာပြောကြလဲဆိုတော့သူတို့ကပို့ပေါ်လုတ်တယ်ပေါ့အဲ့ဒီ over ကိုကြိုက်လို့လဲတချို့ brand တွေဆိုတတိယကဘာလာပြောလဲဆိုတော့အဲ့ဒီပုံစံအတိုင်းလိုချင်တယ်အဲ့ဒီလိုမျိုး expression လိုချင်တယ်အမတတိယအဲ့လိုမျိုး expression လုပ်ယူတာပေါ့ဒါတတိယရဲ့ပုံစံအတိုင်းပဲဒီသွားပြီးတော့ဒါတတိယပုံစံပဲလို့အဲ့လိုပြန်ပြောရတယ်ဟုတ်တက်တာပေါ့ဘန်ကောက်ကြည့်ပဲအလုံးနိုင်ရဖို့ရတယ်ကြံတဲ့ခါကြီးကလည်းအများကြီးဟောတာတော့ဘန်ကောက်ကလက်ကားယူပါဘောလက်ကားအလုံးနိုင်ရအဲ့လောက်ထိ order တယ်အဲ့တော့ brand back ပြန်ကြည့်မယ်ဆိုလို့ရှိရင်လည်းကောင်းတယ်ကိုတက်ကလည်းဒါ image ကောင်းတယ်ကိုကသူ့ brand ကိုမကောင်းတဲ့နီးနဲ့ပေါင်လို့လိုက်တာမဟုတ်ကိုလိုလိုက်တဲ့နီးကကိုနီးနဲ့ကိုလိုလိုက်တဲ့ဒါကိုတိုက်တဲ့သူလည်းရှိရမတိုက်တဲ့သူလည်းရှိရပို့ပြီးတော့ပောက်သွားတယ်ဒါက influencer တွေရဲ့
ก็ไม่ได้ว่าตรงนั้นเนี่ยจริงๆดิดิโพยตัดลายปกติเนี่ยส่วนเปลี่ยนชื่อใหม่ส่วนตัวเลี้ยวกว่าไปผู้หญิงสักดาวจริงๆว่าโซลูชั่นพอผู้ว่าเนี่ยกูเลิกพี่แล้วกูว่าพี่ดาบิดาจะมาลูกผู้มาหรือว่าไงไต้หวันเนี่ยไม่ชิวไต้หวันไม่ชิวจ้ะจริงๆเนี่ยไปเรื่อยมาจริงๆมาที่ไม่ชิวอันนั้นกูเอาไปดิโพยตัดมีโซลูชั่นดิโซลูชั่นอะไรเดี๋ยวจูเลอรี่ส่งตัวโซลูชั่นอะไรไปเนี่ยกูส่งโซลูชั่นอะไรไปดิมาแฟนก็สม
တူရာဒီတတိကွန်လည်းအဆင်ပြေတယ်အမလည်းအဆင်ပြေတယ်အဲ့ဒါကြောင့်မလို့ဘယ်လိုပဲပြောတူရာတော့ဘာမှမဖြစ်ဘူးအမနဲ့တင်းနေတဲ့ဆိုလို့ရှိရင်ဒီနေ့တော့တွေ့ရတယ်ပြောရဲကိုရဲစိတ်ကြရဲဘဝမှာအချစ်ဆုံးနဲ့အကြိုက်ဆုံးတယောက်တော့တယောက်တည်းပဲတည်းတည်းကြောင့်မလို့သူနဲ့တူရဲပြောတာဒီခရီးတွက်ကအခုချိန်ထိကိုတကယ်ကိုပြောတော့မယ်အခုချိန်ထိကိုတွေ့ရင်လက်ထားရဲ့အေးဆက်ပြောဒီဘဝလုံးဝကိုရင် February 14, 2019စစတွေ့ခဲ့တဲ့အချိန်ဘဝလိုပဲအမအမြဲတွေ့ပါပဲပဲချိန်တွေ့ပဲချိန်တွေ့ပဲနေရာတွေ့အမနဲ့တည်းနေရာအရန် close ဖြစ်တယ်ပြောလို့ရှိရင်အမဒီအရန် supporting ပေးတယ်အဲ့ဒါကြောင့်မလို့လဲအရန်လိုက်ဖြစ်တယ်အမဟုတ်ဘူးလားတကယ်ပါချစ်စုများကြီးတပါရဲ့ရက်ဒီအရန်ထနေပေမဲ့လည်းနော်ဟိုပါချစ်မဖို့ပါပဲねချစ်ပေးနေတာအလုပ်တွေအများကြီးအခုလိုမျိုးဇက်တိုက်ပေါ့နော်လုပ်နေရရဲ့ဆိုတာဒါချစ်ပေးရတဲ့တွေချောက်ပါလို့ချစ်စုများကြီးတပါရဲ့